သောဖူးမြော်မှလျှောက်ကရုဏာကြသောကောင်းမှုတို့ကဤစေတနာကံစွမ်းအားကြောင့်အလုံးစုံတဲ့တော်ကောင်းပေါင်းတို့သည်အမြဲတမ်းဘေးရန်ကင်းကွာကိုယ်ရောစိတ်ပါကျမ်းမာချမ်းသာပြည့်စုံပျော်ရွှင်သောဘဝဖြင့်ဝိပဿနာတရားရှိမှတ်ပွားများသည့်ကုသိုလ်တိုင်အောင်ကုသိုလ်မျိုးစုံကိုအမြဲမပြတ်ပြုနိုင်ကြ၍မိမိတို့ပြုခဲ့ကြသောကုသိုလ်များဤစွမ်းအားကြောင့်ဒုက္ခခတ်သိမ်းချုပ်ငြိမ်းရာမျက်နှိပ်ပံတိုင်အောင်ချမ်းသာမျိုးစုံကိုတွေ့ကူစွာရကြတဲ့သူတော်ကောင်းတွေဖြစ်ကြပါစေအလုံးလိုက်ဆိုမယ်ရှင်ဖေယတပည့်တော်များသည်ဖေယတရားသံဃာအားဖြင့်သုံးပါးအစုံမြတ်တရဏဂုံနှင့်အင်္ဂါ၈ပါးရှိသောဥပ္ပောသီလတော်မြတ်ကိုတပည့်တော်တို့ရည်မှန်းပိုင်းခြားထားသည့်အချိန်ကာလတိုင်အောင်ခံယူပါ၏ကျင့်သုံးပါ၏ရှင်မြတ်ဗျာတပည့်တော်များ၏ဤသီလကုသိုလ်သည်ဒုက္ခခတ်သိချုပ်ငြိမ်းရာအမှန်ဉာဏ်နိဗ္ဗာန်တိုင်အောင်ချမ်းသာမျိုးစုံကိုတွေ့ကူစွာရနိုင်ကြောင်းအထောက်အပံ့ကုသိုလ်ဖြစ်ပါစေဗျာပပမတိနသံပါတိထစံနေနေကြတယ်စံနေတယ်နည်းနည်းလေးခဏလေးပါလေးနဲ့အဲ့ဒီဘုံပါလေးကိုတွေ့ဒီလိုအတာပြပြသွားတယ်ဆမ်းမဲ့တက်ဖွင့်လာတယ်မင်းတို့ကအများနဲ့ဖွင့်လာလိုက်တယ်မင်းတို့ပဲသုံးဝယ်ဖွင့်လာတာမင်းတို့ကပြပြသွားတယ်တို့ကဒီအတာမကြားရဘူးပြီးတော့ဖွင့်လိုက်ပါလိမ့်ဖွင့်လိုက်ကဲစားကြရအောင်ဒီသာသနာတော်နှစ်2564ခုနှစ်လူတော်ဘောဇာတက္ကရာ1382ခုနှစ်ရသောလဇန်4ရက်ခရစ်နှစ်2021ခုနှစ်ဇန်နဝါရီလ16ရက်စနေနေ့ညနေကျချိန်ရမရဒေသကြီးလေဘူးမြို့နယ်ရဲမော်တက်မြို့၌တည်ရှိသောမြစ်စွာကိုမာစီတော်ရရိတ်တာကြီးအတွင်ဆရာတော်သတင်း300မိမိတာရွှေတုဖန်ကြောင်းတော်မှနေ၍အွန်လိုင်းမှာတိုက်ရိုက်ဟောကြားအပ်သောဝိပဿနာလုပ်ပေးတရားတော်နှင့်လက်တွေ့တရားရှုမှတ်ပွားများအားထုတ်ခြင်းဓမ္မအပင်ဝဲဒီညနေဓမ္မဒါနမှာဒီလိုရှင်များဖြစ်ကြကုန်သောဥစ္စာမေအဂမသီရိသုရမသင်္ကေတော်သောတန္တာသာယိပိတုမောင်ကောင်းစီသူသားငယ်မောင်ဝနစီသူတမိဖြစ်သူမဖူးပြည့်စုံကတိယကုံနေကိမိတမိသားစုဥဒေဥတော်တိတာဝေအောင်မင်္ဂလာဆန်ဆက်အင်းစိမိသားစုဒီမူကြီးဥအောင်နိုင်သူတော်ချစ်ချစ်တွေတမိကြီးတမိုးနိုင်သမီးငယ်ဆုမြတ်နိုင်မိသားစုနဲ့ဥဒိနိုင်တော်မေသူရီမြင့်စွေသားမောင်တုတ္တနိုင်မောင်လိန်ဖုံးပြမိသားစုများမြတ်မြတ်ပြည့်သောဒေါက်တာဦးထွန်းလင်းတော်ကြောက်စိဦးဖြူတော်ရည်တန်တော်အာရီဇွေအမှုထား၍ဦးလာမြင့်ရွှေတော်အေးမြတ်မောသမီးမဆုထားမြင့်မြတ်သားမောင်ကမောင်အာကာဟိမောင်တရားမြင့်မြတ်မိသားစုဦးကျော်ညောင်တော်ချောမိသားစုနဲ့ဦးအောင်ဆန်းဦးမိသားစုကိုဝင်နေသူမိသားစုတို့ကမာရီလူချင်းများနဲ့ဘဝရည်ဆက်ပေါင်းဆက်ဆင်ကျင်းပဥဇောအပ်သောဓမ္မသဘင်ဝဲရှင်တော်မြတ်ဘုရားဟောကြားခဲ့သော
ဒီကနေ့ကဲလားမဟာသတိပဋ္ဌာန်သုတ်တံထိုသုတ်တံတိုင်းယုတ်တရားနံတရားများကိုလက်တွေ့ကျင့်ကြံရှုမှတ်ပွားများအားထုတ်တော်မူခဲ့သောကျေးဇူးရှင်ကမ္ဘာသာသနာပြုကျော်မာစီစောဘုရားကြီးဤဤစနစ်များဖြင့်ဟောကြားပြသပေးမည်မာစီအလုပ်ပေးဝိပဿနာတရားတော်နှင့်လက်တွေ့တရားရှုမှတ်ပွားများအားထုတ်ခြင်းဓမ္မသဘင်ဒါကြောင့်ဒီကနေ့ဓမ္မသဘင်ကိုအားလုံးဘုံမောတို့ရဲ့နေ့စဉ်တရားဝဲတိုင်းမှာပူဇော်မိကြတိုင်းပဲဘုံနေတဲ့တို့အားလုံးပဲတရားနာပရိသတ်ပေါင်းသူတော်ကောင်းတို့ကဗုဒ္ဓကိုယ်ကြီးစွန့်အညီစတဲ့အနန္တောအနန္တ၅ပါးမြတ်ဗျာဘုရားရှိခိုးကိုဘုံဘုံနဲ့နာပြန်ရွတ်ဆိုပြီးတော့ဓမ္မသဘင်ဖွင့်ကြရအောင်အားလုံးလက်အုပ်လေးလေးချီမယ်ရလွာလေးလေးခြားတာပြီးတော့ဖြည်းဖြည်းလေးလေးရွတ်ဆိုပူဇော်ကြမယ်ဘုံဘုံအနန္တကိုမေးပြီးတော့လိုက်ပါဘုရားကိုယ်သောအညီယောဂီမြတ်လုံးလက်ဆုံးမို့ရှိခိုးပါဤဖရာဓမ္မကိုယ်သောအညီယောဂီမြတ်လုံးလက်ဆုံးမို့ရှိခိုးပါဤဖရာသံဃာကိုယ်သောအညီယောဂီမြတ်လုံးလက်ဆုံးမို့ရှိခိုးပါဤဖရာမိဘကိုယ်သောအညီယောဂီမြတ်လုံးလက်ဆုံးမို့ရှိခိုးပါဤဖရာဆရာကိုယ်သောအညီယောဂီမြတ်လုံးလက်ဆုံးမို့ရှိခိုးပါဤဖရာသာဓုသာဓုသာဓုအဲဒီနည်းနည်းလေးနောက်ကျတော်ပြီမဲ့လို့မဆိုးပါနဲ့ဘုရားကဘုံဘုံကတရားမှတ်တဲ့အခါမှာလည်းပဲချိန်ပြီးတဲ့အချိန်ဘုံဘုံကိုလည်းထိုင်ပြီးတော့အားလုံးကိုကြည့်ပြီးတော့နောက်ကနေမှတ်ဖို့ရှိဖို့ဟောပေးနေမှာဖြစ်ပါတယ်ဘုရားကတော့တရားအာမထုတ်ခင်မှာဒါအခြေခံဝိပဿနာတရားအားထုတ်သူများအတွက်ထိုင်ပေါ်တိုင်းဒီမှတ်ပုံမှန်နည်းများကိုစပြီးတော့ပြီးမှာပါအားလုံးစကြရအောင်ဝိပဿနာဆိုတာဒီလိုရင်ပါစီဆိုဘုရားကြီးမိတ်တဲ့စကားနဲ့ပြောရင်ဒီခန္ဓာကိုယ်ရဲ့မှာရှိနေတဲ့ယုတ်တရားနံတရားတွေရဲ့အမှန်တဘာဝအတိုင်းရှိနေတဲ့ဖြစ်ပြနေတဲ့သဘောကိုအမှန်အတိုင်းသိအောင်ရှုမှတ်ပွားများတာကိုဝိပဿနာလို့ခေါ်ပါတယ်ဟုတ်ပြီနော်တို့ရထားတဲ့ခန္ဓာကိုယ်ကြီးမရှိဘူးလားရှိပါတယ်ခန္ဓာကိုယ်ကြီးကိုအနှစ်ချုပ်ပြောလိုက်ရင်ဘာလို့ညာလေးမပြောနဲ့ရုပ်နဲ့နာပဲရှိတယ်ဒီရုပ်နဲ့နာကိုအမှန်တိုင်းစက္ကန့်နဲ့သူ့ရဲ့အမှန်ရှိနေတဲ့သဘာဝကိုအမှန်တိုင်းသိအောင်ရှုမှတ်နေတာဝါများနေတာကိုဝိပဿနာအထုတ်တယ်လို့ခေါ်တယ်ခက်သလားဘာမှမခက်ဘူးကိုယ်ယုတ်တံမှာကိုပြန်ရှုရတဲ့အလုပ်တော့လွယ်တဲ့အလုပ်ဘာမှမရှိဘူးစံစည်းတွေစီစည်းတွေဘလောက်ကြီးကြီးတိုင်းပြည်ငြိမ်းကြီးမငြိမ်းကြီးကိုယ်လည်းဘာမှမဆိုင်ဘူးကိုယ်ယုတ်တံကိုသတိကပ်ပြီးတော့စောင့်ရှုနေတိုင်းယုတ်နိုင်ရဲ့အမှန်တဘာဝကိုအမှန်တိုင်းသိနေတာလေးကိုပဲ
ဝိပဿနာလို့ပြောတဲ့အတွက်ကြောင့်လက်ရှိလုပ်နေတဲ့ကုသိုလ်လုပ်ငန်းတွေလောကီလုပ်ငန်းတွေထဲမှာအလွယ်ဆုံးလုပ်ငန်းဖြစ်ပါတယ်ဟုတ်ပြီနော်ဒါဆိုဝိပဿနာရဲ့အဓိပ္ပာယ်ကိုသိပြီအဲ့ဒီမှာမာဇီတတိပဋ္ဌာန်နည်းနဲ့ဝိပဿနာတရားအထုတ်တော့မယ်ဆိုရင်ယေဇောမာဇီဆိုတော့ဘုရားကြီးကတော့မာဇီသာသနာရိပ်သာကြီးကိုရောက်လာတဲ့ယောဂီတွေကိုရောက်လာရင်ဘာလုပ်ရလဲဆိုရင်ဆရာတော်ဘုရားကြီးရဲ့ဝိပဿနာအလုပ်ပေးတရားဖွင့်နာရတယ်။အယောဂီရောက်တယ်ပထမဆုံးလုပ်ရတဲ့အလုပ်ပဲ။ယောဂီအလုပ်ပေးတရားကိုတစ်ကြိမ်နာတယ်။နားမလည်သေးဘူးဆိုရင်နောက်တစ်ကြိမ်ပြန်နာ။နှစ်ကြိမ်လောက်နာပြီးပြီဆိုရင်အဲ့ဒီနာတဲ့တရားအတိုင်းပဲကိုယ်မှကိုပေးထားတဲ့နေရာလေးမှာကိုယ့်အကိုရှုတော့မှတ်တော့တယ်။ရှုမှတ်ပြီးတော့မှသူကနေ့စဉ်နေ့တိုင်းကမ္မဋ္ဌာန်းစရိယဆရာတော်တွေကနေမလုပ်ပေးလဲဆိုရင်တရားစစ်ပြီးတရားစစ်ပြီးတဲ့အခါမှာကိုတွေ့တဲ့အတွေ့တွေပေါ့တရားမှတ်တော့ကကိုသိတဲ့အသိကိုတွေ့တဲ့အတွေ့တွေရှောက်တဲ့အခါမှာအဲ့ဒီမှာလမ်းကြောင်းကိုတက်ပေးတာပေါ့ကမ္မဋ္ဌာန်းစရိယဆရာတော်ဒီတိုင်းပဲသွားတယ်တော့ပြောချင်တာကတော့အလုပ်ပေးတရားနာမယ်ဝိပဿနာတရားကိုတတ်ပြီးအားထုတ်မယ်ပြီးရင်ကိုတွေ့တာကိုကမ္မဋ္ဌာန်းစရိယဆရာတော်ကိုရှောက်မယ်ကမ္မဋ္ဌာန်းစရိယဆရာတော်ကနေအဲ့ဒါကိုခိုင်တိုင်းလေးပြန်ချပြီးဒီတိုင်းသွားတာတော့ဘုံမောကတော့ကိုယ်တိုင်လည်းပဲဒီဝိပဿနာတရားနဲ့ပဲကိုဒီမင်းနဲ့စိတ်ကင်းစဉ်ကဆိုတဲ့အတိုင်းကိုအိယာတတ်မှာနောက်ဆုံးအချိန်ကိုတိုက်ခဲ့တာဆိုတော့အဲ့ဒီမှာဘုံမောကဆရာတော်ဘုရားကြီးရဲ့ပြီးတဲ့ဒီစနစ်အတိုင်းပဲဝိပဿနာမှတ်ခဲ့တယ်လို့ဆရာတော်ဘုရားကြီးပြီးတာလေဝိပဿနာရှုပြီးကြံရည်တဲ့ကရှေ့ပိုင်းပရိက္ခဝိပဿနာအာမထုတ်ခင်မှာလုံရမဲ့လုပ်ငန်းလေးတွေကိုပါဘုံမောကအာယုပြုလိုက်တဲ့အခါမှာအကျိုးတရားကိုဘာသွားတွေ့တယ်ဆိုတော့အဲ့ဒီမှာပုဂ္ဂိုလ်2မျိုးလောက်ခွဲလို့ရပါတယ်ဒါတို့အာလုံးတရားနာပြိတ္တတွေနဲ့ကိုယ့်ကိုယ်စိတ်ငြိမ်ကြီးပေါ့သူအားလုံးဒီအာဒီရှင်လေးအားထုတ်လိုက်တော့မယ်ဆိုပြီးတော့ဝိပဿနာတရားကိုယ်စိတ်လေးအေးချမ်းချမ်းနဲ့ပေါ့ပေါ့ပါပါရှိတဲ့ခြေလေးမှာအားထုတ်ကြတဲ့လူတွေလည်းရှိတယ်တချို့ကြတော့လည်းပဲတဏီကုံလုပ်ငန်းတွေနဲ့လုပ်ပြီးတော့ဒီခြေလေးငါအားထုတ်ကြည့်ဒါလေးအားထုတ်ရတာဒီခြေလေးတော့မဖြစ်မနေအားထုတ်မယ်ဆိုတော့ကိုအားထုတ်နေကြအခြေအနေသတ်မှတ်တာတော့အဲ့ဒီအခြေအနေမှာအားထုတ်ရှုမှတ်တာလည်းရှိတယ်တော့ပြောရင်ကစိတ်အေးချမ်းချမ်းလွတ်လွတ်လပ်လပ်ပေါ့ပေါ့ပါပါအခြေမှာအားထုတ်တဲ့ပုံကိုမျိုးကတစ်မျိုးတကြကြတော့ကိုယ့်အခြေအနေကနေဒီ7နာရီနဲ့တနာရီစသည်ပဲအခုဆိုရင်6နာရီခွဲနဲ့9နာရီပဲငါတရားအားထုတ်မယ်ဆိုပြီးဒီအခြေအနေကိုကြိုယူထားတာအဲ့တော့ဘာဖြစ်တတ်လဲဆိုတော့အချိန်ကလည်းပဲ6နာရီခွဲနဲ့9နာရီခွဲတရားအားထုတ်မဲ့ချိန်တော့ကိုယ်ကသတ်မှတ်ပြီးပြီဟောတဲ့ဘုန်းကြီးလည်းဟောမယ်အဲ့ဒီမှာကိုယ်လုပ်ငန်းကိစ္စတွေမပြတ်သေးတာလေရှိကြတဲ့လူတွေအများကြီးပဲဝေကြီးကိစ္စတွေမပြတ်သေးတာရှိတယ်အရေးကြီးတဲ့ကိစ္စတယ်လီဖုန်းပြောနေမပြီးသေးတာရှိတယ်ဇီးရောက်နေတဲ့ကိစ္စရှိတယ်တခုခုရှိနေသူကစိတ်ကမပေါ်ပါတော့ဝိပဿနာတရားသာမှတ်နေရတယ်စိတ်ကအဲ့ထဲမှာပြန်လဲနေတဲ့လူတွေအများကြီးပဲဟုတ်လားပေါ့လားအဲ့တော့ပုဂ္ဂိုလ်တွေကြတော့ဘုရားကျေးဇူးရှင်ပါစီတော်ဘုရားရဲ့ဒီဝိပဿနာရှုနည်းကြားမှာပေးထားတဲ့အခြေခံပိုင်းပေါ့တရားအာမထုတ်ခင်မှာရွတ်ဆိုရမယ်ဆင်ခြင်ရမယ်အရာလေးတွေနဲ့တွဲပြီးတော့ပြီးပါတယ်အဲ့တော့ဘာလို့ဘာကောင်းသွားလဲအဲ့ဒီလိုမျိုးတရားကိုတတ်ပြီးတော့ရှုမှတ်တာမဟုတ်ပဲနဲ့ဒီဟာလေးကိုလွတ်မရသေးခင်ဆိုရင်တော့12မိနစ်လောက်ရွတ်ရမှာပေါ့အလွတ်ရသွားပြီဆိုရင်ဒါကတော့ကိုယ်အပိုင်းချနဲ့ပဲ9မိနစ်နဲ့လည်းပြီးတယ်10မိနစ်နဲ့လည်းပြီးတယ်အဲ့လိုမျိုးစေပိုင်းရွတ်ရမှလေးတွေကိုရွတ်ဆိုပြီးတော့မှစိတ်ကလေးပြေးတပြေးနဲ့ညီသွားပြီဆိုတဲ့အချိန်ဝိပဿနာအဲ့ဒီမှာစတင်မှတ်တာရှိတယ်ရဘောရိတာမှာတော့အဲ့ဒီလိုမျိုးနှမျိုးလောက်ထားတယ်ဒါပေမဲ့အချိန်တိုင်းတော့မလကင်းမိုးလင်းအချိန်ကိုဦးစားပေးပြီးတော့မလကင်းယောဂီတွေ4နာရီစတိုင်ဘုံကအဲ့ဒီရှေ့ပိုင်းမှာရွတ်ရဖတ်ရမှလေးတွေကို
ရှေ့ပိုင်းမှာသူတို့မနေ့ကဘုရားရှိတဲ့ကိုယ်ပင်ကြောင့်တည်းဖြစ်အောင်ဆိုပြီးအဲ့ဒီလိုလေးရုပ်ပြီးတော့မှဒါဝိပဿနာစမှတ်တယ်ကျန်တဲ့အချိန်ကြီးကတော့ဒါလိုက်ပဲပြီးတာပါပဲနောက်ဒီနေ့ဘုံဘုံပြောချင်တာကလူတရားမှာ69ယောက်တော့ကဝိပဿနာတရားအားထုတ်တော့မယ်လို့ဆိုပေမဲ့လို့စိတ်ပြန့်လွင့်မှုအာယုန်ကြီးထဲမှာစိတ်တွေပြန့်လွင့်နေတာလေညာတာမများလားဆိုတာလားကြားလားတရားအားထုတ်တော့မယ်လို့ဆုံးဖြတ်ထားပေမဲ့လို့အဲ့ဒီအချိန်မှာပဲမပြီးသေးတဲ့လုပ်ငန်းတွေဓမ္မမို့ရင်ထားခဲ့ရတဲ့ကိစ္စတွေတာရီသမီးကိစ္စတွေတစ်ခုခုကခေါင်းထဲမှာကြံနေရတာတစ်မျိုးမဟုတ်တစ်မျိုးရှိကြတာများတာမရှိကြတာများရှိရတယ်အဲကြောင့်ဘုံပြောနေတာကနှစ်နည်းပြီးမယ်အခုဝိပဿနာတရားအာမထုတ်ခင်မှာစိတ်ကိုဘုံကအရင်လေးငြိမ်သွားအောင်ရှေ့ပိုင်းမှာပရိက္ခာလို့ခေါ်တဲ့ဒါလည်းဘုံထွင်ထားတာမဟုတ်ဘူးနော်မာစီဆရာတော်ဘုရားကြီးကဝိပဿနာရှုနည်းဉာဏ်နဲ့မှာဆရာတော်ဘုရားကြီးထားတဲ့ရှေးသောဒီစာပေအတိုင်းဆရာတော်ကြီးတွေကျင့်သုံးတဲ့အတိုင်းထားခဲ့တဲ့ရှေ့ပိုင်းစိတ်ကိုငြိမ်သွားအောင်တတ်တဲ့နည်းလေးကိုရင်ပြီးမယ်ပြီးတဲ့အခါကျမှဝိပဿနာမှတ်မယ်အဲ့တော့စိတ်ကိုငြိမ်သွားအောင်ကျွတ်တာဆိုတာလေးကိုဒီနေ့အချိန်မကုန်ခိုးခံပြီးတော့ရှေ့ပိုင်းမှာမသိတော့ပြီးရင်ဘုံကတရားအမထုတ်ခင်မှာဘုံကိုယ်တိုင်ရှိရတယ်တပည့်ချင်းတိုင်ပြီးတော့စိတ်ကလေးကိုလျှော့ပြီးတော့ဆိုရင်နဲ့အဲ့ဒါလေးဆုံးတဲ့အချိန်မှာဝိပဿနာမှတ်တာကိုစာပြီးတခါလေးပွားလိုက်မယ်အဲ့ဒါကိုမှတ်တဲ့အချိန်ကျမှပြန်စားမယ်အဲ့တော့ခုဘုံပြောနေတာကရှေ့ပိုင်းလေးမှာထိုင်မုံထိုင်နည်းလေးကိုအရင်ပေးပါမယ်အလုံးကိုပြောနေတာဒီနေ့ကဘာမှမသိသေးတဲ့လူတွေကိုဟောတဲ့ပုံစံနဲ့ဟောပြီးမှာပါနားမလည်မှာမဟုတ်ပါနဲ့အားလုံးအဲ့တော့ထိုင်မုံတိုင်နည်းလေးကိုအရင်ပြောပါမယ်ထိုင်မုံတိုင်နည်းလေးအရင်ပုံစံချင်းယူရမယ်တင်ပလင်ခွေကထိုင်နေပါခါမှဖြောင်းတာထိုင်တဲ့အခါမှာတင်ပလင်ခွေပြီးတော့ထိုင်တင်ပလင်ခွေထိုင်တဲ့အခါမှာဘုံဘုံတို့ဒီခြေသလုံးနှစ်ဖက်ကိုထပ်မထားနဲ့ရှင်းနောက်လေးထားပြီးတော့ကိုယ့်ရဲ့အစိုးကိုယ့်ရဲ့တမင်ကိုပြော့လေးကျင်းတင်းကြက်ဒီမထားမယ်နဲ့ခြေတော့ကဘုံဘုံတို့ဒီမှာဒီဘက်ခြေပြားလေးတွေကဒီဘက်ဒီတကောက်ပြားလေးထဲမှာထည့်လိုက်တာနဲ့ဟိုဘက်ကခြေသလုံးကရှင်းနောက်လို့ဖြစ်သွားမယ်အတင်လေးကိုခြေတော့ထားတဲ့ဟာအဲ့ပုံစံလေးရအောင်ထိုင်ကြည့်ပါအဲကြောင့်အဲ့ဒီလိုလေးအဲ့ဒီလိုလေးဖြစ်နေတဲ့အခါကျတော့ထိုင်နေတဲ့အခါကျတော့သူကခြေသလုံးတစ်ဘက်ကိုရှင်းနောက်ရှင်းနိုင်တဲ့အခါကျတော့နည်းနည်းလေးရှေ့ကိုဥစ္စာချင်းစိုက်နေတယ်လို့မျိုးလေးဖြစ်နေတဲ့ဟုတ်ပြီနော်အဲ့လိုစိုက်နေတယ်လို့လေးဖြစ်နေတဲ့အခါကျရင်ဘုံဘုံတို့ဒီမှာဘုံဘုံတစ်ချက်ကြည့်လိုက်သူတခါလဲကျမ်းသာမရောက်တရားတော့ဒီပြေးပြီးဒီလိုလေးငေါ့လိုက်ဒီတော့မလုပ်ခင်ပါနော်ဒီမှာဒီတိုင်းကြီးအဲ့လိုခြေထောက်ပေါ်လို့တက်ပြီးဒီမှာဘယ်ဘက်လက်လေးကိုရေဝဲထဲမှာထည့်ညာဘက်လက်လေးကအပေါ်မှာထပ်ပေါ်မှာထပ်ဆိုတာတောင်းကြီးမဟုတ်ဘူးနော်တတ်လေးပဲဒီမှာကြီးဒီလိုလေးတတ်လေးပဲပြောင်းလေးပဲဒီတိုင်းလေးထပ်ထားပြီးတော့မှအဲ့လိုလုပ်ပြီးခါးလေးကိုဖြောင်းလေးထားလိုက်ခါးလေးကိုဖြောင်းလေးထားဆိုတော့ဘုံဒါခါးကိုဆက်ထားလို့ဘုံပုံမှန်ထိုင်ပြီးတော့ပြောရင်ခါးကဘယ်လောက်ရောက်တော့လဲ3 တက်မှတော့ရောက်တော့တယ်ဒါဘုံထိုင်ပြီးတော့စကားပြောနေကောင်းလားပါလားပြောရင်ဘုံခါးလေးကဒီလောက်ပြသွားတယ်အဲ့ဒါတရားထိုင်တော့ပဲဆိုရင်ဘုံမှကြီးခါးကိုဘုံဆက်လိုက်တယ်နောက်ပေါ်လည်းပဲခါးလေးကိုဆက်ထားတယ်ခါးလေးကိုဆက်ထားပြီးတော့ဒီမှာလာပြောရင်ညာလက်လေးပယ်လက်လေးကိုရင်ဝင်ထဲမှာထည့်ညာလက်လေးကိုအပေါ်ထပ်တယ်အဲ့ခါလေးစတဲ့အနေထားလေးနဲ့စောစောပြောလို့လူကရှေ့ကိုနည်းနည်းလေးပါသလိုဖြစ်နေတာကိုစိတ်နဲ့ခံစားရရင်ဒီအဲ့တိုင်းလေးအနေထားနဲ့တပြေးဒီလိုလေးရှေ့ကိုငုံလာမယ်ငုံပြီးတော့မှနည်းနည်းတော့လေးဆက်လေးဒီလိုလေးထားလိုက်ရင်ဒီအောက်မှာမီးညောင်ရိုးလေးကနည်းနည်းလေးစောစောရှေ့ဆိုင်သလိုထင်တာလေးက
ပြန်တက်သွားတယ်အဲဒီလိုကြီးထောက်ဆိုင်တယ်လို့တက်သွားတယ်ဘာလို့လဲနော်ဒါအရေးကြီးတဲ့အပိုင်းကိုလည်းပြောတာထိုင်နာပိုဆက်ရှင်မှားသွားရင်တရားမှတ်လို့အဆင်မပြေဘူးအလုံးနားလေလားပြန်ပြောမယ်တင်မလေးကိုထိုင်မယ်တင်မလေးကိုထိုင်တဲ့အခါမှာခြေစလုံးတစ်ဘက်ကိုရှင်းနောက်လေးရှင်းထားမယ်ပြီးရင်ခါးလေးကိုဖြောင်းဖြောင်းလေးထားမယ်ခေါင်းလေးကိုတည့်တည့်လေးထားမယ်ဘယ်ဘက်လက်လေးကရင်ဝင်ထဲမှာချလိုက်မယ်ညာဘက်လက်လေးကအပေါ်ကနေထားလိုက်မယ်လက်မရင်ထိကျင်လေးရတယ်မထိကျင်လေးရတယ်ဘာပြဿနာမှမရှိဘူးညီးနေအောင်လုပ်တာတောင်းတောင်းကြီးနဲ့စိတ်ကိုတင်းတင်းကြီးလုပ်မတာနဲ့တက်တောင့်တက်တာလေးပဲနေအဲလိုအနေထားလေးရောက်တဲ့အချိန်မှာနောက်ကမင်းညောင်ယူနာကမင်းညောင်ယူပုံမှန်လေးပြန်ရောက်ကယူကထိုင်နေချိန်မှာသူကရှေ့ကိုနည်းနည်းလေးရောက်လို့ပြီးလူကနည်းနည်းတစ်မျိုးလေးလိုဖြစ်နေတယ်အဲလိုလေးဖြစ်နေတာလေးကိုပြန်တဲ့သွားဖို့သူခြေသလုံးတစ်ဘက်ကရှေ့ရောက်နေတာခါတိုင်းနဲ့ထိုင်တာနဲ့ဆိုရင်တော့တပြေးပြေးအဲ့ဒါလေးကိုဒီလိုလေးကဘုံမပြောသလိုတပြေးငုံသွားပြီးတော့ဇာကနေခါလေးကိုလိုပြန်ပေါ်နေတယ်အဲ့ဒီမှာအောက်ကမင်းညောင်ယူလေးကပြန်တဲ့သွားတယ်ဟုတ်ပြီနော်အဲ့ဒါဆိုရင်ထိုင်ပေါ်တိုင်းကြီးရအဲ့ဒါပဲအဲ့တော့ပြန်ပြောမယ်တင်ပလင်ခွေကထိုင်နေပါခါမှဖြောင်းဖြောင်းထားတဲ့ထိုင်ပေါ်တိုင်းကြီးပြီးတဲ့အခါမလုတ်အိန္ဒြေငြိမ်ငြိမ်နေစိတ်တွေမလွဲ့ပါဟောမလုတ်အိန္ဒြေငြိမ်ငြိမ်နေဆိုတော့ဘုံဘုံတို့ဒီမှာအခုထိုင်လိုက်တာအကုန်လုံးကလှုပ်တဲ့နေရာတနေရာမှမရှိတော့ဘူးငြိမ်နေတယ်ဟုတ်လားသားငြိမ်နေတယ်ငြိမ်နေတဲ့နေရာမှာလှုပ်တာဆိုတော့ဒီမှာထင်ထင်ရှားရှားဝမ်းပိုက်ဟောင်းတာနဲ့ပိန်တာပဲရှိတော့တယ်ဒီကုလုံးမှာဒီချိန်မှာလှုပ်တာဒီတနေရာပဲရှိတယ်ဟိုစိတ်တွေမလွယ်ပါရုပ်အိန္ဒြေကတော့ငြိမ်သွားပြီတဲ့စိတ်အိန္ဒြေကိုလည်းငြိမ်အောင်ထားတယ်အာရှင်ရစိတ်အိန္ဒြေဘယ်လိုငြိမ်အောင်ထားမလဲဆိုရင်အခုချိန်မှာလေယောဂီကဝိပဿနာရှုမှတ်မှာဖြစ်တဲ့အတွက်ကြောင့်စိတ်ကိုဖြတ်စိတ်မွေးလဲရတယ်။ဘာစိတ်မွေးမလဲ။ဖြတ်စိတ်ဆိုတာလေအခုချိန်မှာတေဖုံးလာလဲငါနဲ့မဆိုင်ဘူး။သာသမီတွေကိစ္စလဲငါနဲ့မဆိုင်ဘူး။အလုပ်ကိစ္စလဲဒီအချိန်မှာငါရဲ့တောင်းဝန်ဒီငါလုပ်ရမယ့်အလုပ်ဒီရုပ်နဲ့ဒီစိတ်ဒီရုပ်နာပေါ်မှာပဲအမှန်သိအောင်ငါစောင့်ကြည့်ဖို့ငါစောင့်ရှုဖို့ဝိပဿနာမှတ်တဲ့အလုပ်ကငါအလုပ်ပဲဒီချိန်ငါဒါပဲလုပ်ရမှာလို့ကျန်တာတွေကိုစိတ်နဲ့ဖြတ်ချလိုက်အဲ့ဒါအရေးကြီးတယ်နော်စိတ်အိန္ဒြေဆိုတာအဲ့ဒါကိုပြောတာစမ်းမဲ့ဘသူကဘလောက်ကိုဟာဒီဘသူကဘလောက်မှားတာတွေခုချိန်မှာမစင်စားတယ်ဖြတ်ချတယ်ဒီနေရာကဘာကြီးပြန့်ရင်ပြတ်သွားပါစေဘာနဲ့မဆိုင်ဘူးငါအလုပ်ကဒီယုံနာကိုစောင့်ရှုရမယ်အလုပ်ပဲဆိုတာလေးကိုကိုယ့်အလုပ်ကဒီတစ်ခုလေးလိုပဲစိတ်ကိုဖြတ်ကြလိုက်အဲ့ဒါမှစိတ်အိန္ဒြေကတော်တော်လေးညီအောင်ထားလို့ရမှာဒါကြောင့်မလောက်အိန္ဒြေငြိမ်ငြိမ်နေစိတ်တွေမလွဲ့ပါဆိုတာအိန္ဒြေကလည်းယုတ်တရားကြီးကလည်းမလုံနဲ့တော့တဲ့စိတ်ကလည်းအဲ့လိုဖြတ်စိတ်တွေမွေးလိုက်ပါပြီးတဲ့အခါကျတော့ဖောင်းတာပိန်တာစိတ်ဆိုင်ခါမှတ်ပါယောဂီများဟောဟုတ်လားမျက်စိလေးမိတ်ကောင်းလေးတက်ပြီးပုံစံလေးယူရင်စိတ်ကလေးကပဲပို့ထားမလဲဆိုရင်ဖောင်းနဲ့ပိန်နဲ့ဟောဒီမှာခုနပြောတဲ့လှုပ်တဲ့သဘောကဒီဝမ်းပိုက်ပဲရှိတော့ချက်တော့ဒီဝမ်းပိုက်ကြီးရဲ့အပေါ်အောက်ဘယ်ညာပေါ့ဒီနေရာလေးကိုစိတ်ကလေးကိုပို့ထားစိတ်ကလေးကဒီနေရာပဲပို့ထားအဲ့မှာစိတ်ကလေးပို့ထားပြီးတော့တတိလေးနဲ့ဆိုင်ပြီးတော့ဝမ်းပိုက်ကြီး rising falling ပေါ့လေဖောင်းတက်လာတဲ့သဘောလေးကိုသိအောင်ပိန်ကျသွားတဲ့သဘောလေးကိုသိအောင်ဒါကိုမှတ်ရဒီသဘောလေးနှစ်ခုကိုသိဖို့ပဲအဓိကမိမိရဲ့အလုပ်ဒီနှစ်ခုကိုသိဖို့ပဲဟုတ်လားအဲ့တော့စိတ်ကလေးကအရှုကအာယုံလို့ခေါ်တယ်ဝမ်းပိုက်မှာထားရမယ်ဝမ်းပိုက်မှာထားတဲ့အခါဒီဝမ်းပိုက်မှာထားတဲ့အခါကျတော့ဝမ်းပိုက်ကတပြေးတပြေးဖောင်းတက်လာတဲ့သဘောရှိတယ်ပိန်ကျသွားတဲ့သဘောရှိတယ်ဒါလေးကိုကိုသိအောင်မှတ်မှာဒါလေးကိုသိအောင်မှတ်မှာဖြစ်တဲ့အတွက်ကြောင့်အဲ့ဒီမှာဝမ်းပိုက်ကိုစောင်းပြီးမှန်ရင်နဲ့ဖောင်းတာကလေသိတဲ့အခါလဲသိလိမ့်မယ်ဖောင်းတာမသိလိုက်ဘူးပိန်တာကျတော့သိတဲ့အခါလဲသိလိမ့်မယ်ဘယ်လောက်ပဲသိသိတ
တစ်ချက်တည်းလည်းရတယ်နှစ်ချက်သုံးတည်းလည်းရတယ်ဘာမှမသိသေးရင်လည်းရတယ်ဘာဖြစ်လို့လဲဆိုတော့စိတ်ကအခုမှဒီနေရာကိုစပို့တာကိုယ်စိတ်ကတဏှီကိုဈေးရောက်တဲ့ကိစ္စဆံရောက်တဲ့ကိစ္စအာထုကျော်ရောက်တဲ့ကိစ္စအာတကြကြဆက်ပြရောက်တဲ့ကိုယ်လုပ်ငန်းတွေမှာကိုယ်တကားတွေအဘီးတွေအယူတွေအဖို့တွေခေါင်းထဲမှာအများကြီးဆိုတော့အဲ့လောက်အလုံးပြတ်နေတဲ့စိတ်ကြီးကိုဒီတဏှာလေးထဲမှာနေအောင်စုပြီးဆိုတာတော့ချက်ချင်းကြီးတော့ပဲလွယ်မလဲသို့တော့မလွယ်ပြီပဲလို့လုံးရောမရဘူးရပါလေစောစောပြောတဲ့ဖြတ်စိတ်အားကောင်းတဲ့လူတွေဟာအရှုကအာယုမြန်မြန်လေးတည်သွားမယ်ဖြတ်စိတ်အားနေတဲ့စိတ်ပြန့်လွင့်အားများတဲ့လူတွေကတော့ဖြည်းဖြည်းချင်းလေးလာမယ်ပေါ့အဲ့တော့နံပါတ်1ပြန်ပြောမယ်ထိုင်ပေါ်တိုင်လေးစိတ်ကြယူပြီးဆိုရင်မိမိရဲ့စိတ်ကလေးဒီဘယ်ကိုပို့မလဲဆမ်းမင်းပြပါမကြောက်စိတ်ကလေး1 byte မှာပို့ပါမယ်1 byte မှာပို့ပါမယ်1 byte ပို့လိုက်တဲ့အခါစိတ်ကိုဘယ်နားလောက်မှာထားမလဲချက်ရဲ့အပေါ်အောက်ဘယ်ညာလေးမှာထားမယ်ပြောပညာလေးမှာတမ်းမယ်အဲ့လိုလေးထားပြီးရင်မှတ်တဲ့အခါမှာဘာကိုသိအောင်မှတ်ရမှာလဲဖောင်းနာနဲ့ပိန်နာကိုသိအောင်မှတ်ရမှာโอเคအဲ့တော့တတိပဒစကားနဲ့ပြောမယ်အဲ့ဒါတွေကပြီးရင်ဘုံဘုံစောင့်ပြောနေအကုန်လုံးပါသွားမှာတတိပဒတရားနဲ့ပြောရင်အဲ့ဒါကြီးကာယ ानु ပတနာတတိပဋ္ဌာန်လို့ခေါ်တယ်ကာယဆိုတာခန္ဓာကိုယ် ानु ပတနာဆိုတာအစဉ်တစိုက်စူးစိုက်ပြီးတော့တတိပဋ္ဌာန်တတိကတ်တာခန္ဓာကိုယ်ကြီးရဲ့အမူအရာတိုင်းကိုစူးစိုက်ပြီးတတိကတ်ပြီးတော့မှတ်နေတာကိုကာယ ानु ပတနာတတိပဋ္ဌာန်လို့ခေါ်တယ်ဟုတ်ပြီနော်တော့ဒီမှာသာပြီးဖောင်းနာနဲ့ပိန်နာကိုမှတ်တဲ့အခါမှာနောက်တစ်ခုထပ်ရှင်းမယ်နော်ဒီဖောင်းနာနဲ့ပိန်နာသည်အသက်မရှုရဲ့ဖောင်းနာပိန်နာဖြစ်ပါလားဖြစ်ပါဘူးဗျာဖြစ်ဘူးဒါဆိုရင်အသက်ရှုလို့ဖောင်းနာပိန်နာဖြစ်တဲ့အတွက်ကြောင့်နဲ့လူကဘာဖြစ်သွားတယ်လဲဆိုရင်အသက်ရှုတာကြီးကိုအာယုံပြုတ်ပြီးတော့အသက်ရှုလို့ဖောင်းနာပိန်နာပဲအဲ့ဒါဆိုရင်ကတေချာသိအောင်ရှုသွင်းလိုက်မယ်ဖောင်းနေပိန်နေဒီလိုမျိုးရှုသွင်းတာမျိုးပုတ်ထုတ်တာမျိုးမလုပ်ရဘူးတဲ့ကိုမလုပ်လည်းပဲအသက်ရှုတာကပုံမှန်ရှုနေလားမရှုနေလားရှုနေပါတယ်ခင်ဗျာရှုနေတဲ့အတွက်ကြောင့်သူ့ဖောင်းတာပိန်တာဒီရှုနေတိုင်းဖောင်းမှုပိန်မှုသဘောဒီဖြစ်နေလားမဖြစ်နေလားအသက်ရှုလိုက်တဲ့အတွက်ပုံမှန်ရှုနေတဲ့ဝမ်းပိုင်းရဲ့ဖောင်းမှုပိန်မှုကပုံမှန်ဖြစ်နေလားမဖြစ်နေလားပုံမှန်ဖြစ်နေတယ်ကြည်ကြည်မင်းတို့ပဲဖွင့်လာတာကျန်တဲ့လူတွေကငါတို့ဆက်ပြီးသိမဖွင့်တာဘူးအဲ့တော့ဖြစ်နေတဲ့အတွက်ကြောင့်နဲ့ကိုကရှုသွင်းတော့ဖောင်းတာပဲမဟုတ်တော့လို့ပိန်တာပဲဆိုရယ်လုတ်ပြီးတော့ရှုသွင်းတာမဟုတ်တော့တာလုံးဝမလုတ်ပါနဲ့အဲ့ဒါဆိုရင်မောပြီးတော့မှတ်မရဖြစ်နေတယ်သူ့ရဲ့ normal life ပုံစံနေနေကြအတိုင်းနဲ့သူကသူအသက်ရှုသွင်းတဲ့အတိုင်းကြီးကနေပြီးတော့မှဝမ်းပိုက်ပဲစိတ်ထားပြီးတော့ဝမ်းပိုက်ရဲ့ဖောင်းတာပိန်တာကိုပဲဒီအောင်ပါပါရှုသွင်းတာတွေမှုတ်ထုတ်တာတွေအသက်ရှုတာတွေကိုမလိုက်ပါနဲ့အဲ့ဒါဆိုရင်အာယုန်ကြီးများသွားလိမ့်မယ်ဟုတ်ပြီလားတရားပြန်ပြောမယ်ဖောင်းတာပိန်တာစိတ်ဆိုင်ခါမှတ်ပါယောဂီများဒါယောဂီလုပ်ရမယ့်အလုပ်ဟုတ်ပြီနော်ပြီးတော့မှကြည့်နောက်တစ်ချက်စီကံလေးကမနေမမြန်ဖောင်းပိန်ဟမ်မှတ်ပြန်တတိထားနောက်တစ်ခုကမနေမမြန်လေးဖောင်းပြီးတော့ပိန်နေတဲ့သဘောလေးကိုပဲသိအောင်မှတ်ပါတဲ့မြန်မြန်ကြီးဖောင်းအောင်ရှုသွင်းတာလည်းမလုပ်ပါနဲ့မြန်မြန်ကြီးသိအောင်ပိန်မှုတ်ထုတ်တာလည်းမလုပ်ပါနဲ့သူ့သဘာဝအတိုင်းမနေမမြန်လေးပုံမှန်ဖောင်းပိန်တဲ့သဘောလေးကိုပဲသဘာဝအမှန်ကိုသိအောင်မှတ်ပါတဲ့ဝိပဿနာဆိုတော့ယုတ်နဲ့နာရဲ့အမှန်တိုင်းရှိနေတာကိုသိအောင်မှတ်တာလုပ်ပြီးတော့မှတ်လို့မရဘူးနားလည်လားနားလည်တယ်နော်မနေမမြန်ပေါင်းပင်ဟံမပြန်တတိတာတဲ့ဒါဆိုရင်လှုပ်ရှုလို့မရဘူးရှုသွင်းလို့မရဘူးမှုတ်တော့လို့မရဘူးသဘာဝအတိုင်းလေးပဲမှတ်ပါနောက်တစ်ချက်ကစလေအဆုံး၃ပါးလုံးသိကြုံသိအောင်ပွားဟောစပြီးတော့ဖောင်းလာတာ
နောက်အလေရောက်သွားတာအဆုံးရောက်သွားတာ30လောက်ရှိပါတယ်ဒါလေးကိုနည်းနည်းရှင်းပြမယ်တို့ဒီမှာနှာခေါင်းကနေပုံမှန်ရှုသွင်းနေတဲ့လေတွေကရှုလိုက်ပြီးဒီမှာတခါလေဘယ်တဲ့ကိုရောက်လာဒီရင်ရွရဲ့အောင်တာမှာတို့1 byte area နားကို1 byte area အဆက်ကိုရောက်ပြီဆိုတာလေဒီအပေါ်ကရှုသွင်းလိုက်တဲ့အောက်ဆီဂျင်ဝါရောရုပ်တွေကဝင်သွားတဲ့အခါ1 byte ထဲမှာတို့လေတွေရှိတယ်လေသောစိတဝါရတော့1 byte ထဲမှာရှိတဲ့လေတွေကဒီအပေါ်ကလေကဖိလိုက်တယ်လို့အပေါ်ကလေကတွင်းလိုက်တော့ရှုသွင်းလိုက်တော့ဖိသွားတဲ့အခါအဲ့မှာတွန်းလိုက်တဲ့သဘောလေးပြီးတော့တွန်းရကနေပြီးတော့သူကတင်းတောက်သွားတာကိုဖောင်းတယ်လို့ခေါ်တာသူကတွန်းကန်တောင့်တင်းတွန်းကန်တောင့်တင်းရောခြင်းတပြီးတွန်းသွားတဲ့အခါကျတဖြည်းဖြည်းဝါရောရုပ်တွေကနေရာရွေ့သွားတဲ့အဲ့မှာတွန်းတဲ့တင်းတဲ့သဘောလေးကိုဖောင်းတယ်လို့ပြောတာအဲ့မှာစပြီးတော့တွန်းတဲ့တင်းတဲ့နေရာတွေကစဖောင်းလာတယ်နောက်ချက်လောက်ရောက်ရင်အလေလောက်ရောက်သွားပြီနောက်ချက်အောင်စီးစက်နေရာလေးရောက်သွားပြီဆိုရင်အဲ့ဒီမှာဒါဖောင်းတယ်လို့တို့မှတ်နေတယ်လုံးလုံးဖောင်းသွားတဲ့ဖောင်းဆုံးကိုရောက်သွားတာအဲ့ဒါကြောင့်ရေညောအောင်တာ1 byte area တွေကလည်း1 byte area မှာစပြီးလေကဖိလိုက်တာနဲ့အဲ့ဒီမှာစပြီးတော့တွန်းတဲ့တင်းတဲ့သဘောလေးကိုစဖောင်းတယ်လို့ခေါ်တယ်တပြေးတပြေးနဲ့ချက်လောက်ရောက်သွားတာကိုအလေရောက်တယ်လို့ခေါ်တယ်နောက်ဆုံးချက်အောင်တာစီးစက်နာလေးကိုရောက်တဲ့ဒီဖောင်းတင်းသွားတာကိုဖောင်းတယ်လို့ခေါ်တာဖောင်းတယ်လို့ပြောတာလည်းဒါပဲတွန်းတယ်တင်းတယ်တောင်းတယ်ဆိုတာဒါပဲတခေါက်နဲ့နားလျောက်တော့ဖောင်းတယ်လို့ပြောလိုက်တာနားလည်လားဒီနေ့နားလည်နောက်နေ့လည်းနားလည်တော့မှဒါ3ရက်ဆိုရင်အလုပ်ပေးရအကုန်လုံးနားလည်သွားလိမ့်မယ်ဒါဒီရှေ့ပိုင်းလေးကိုအဓိကဒါပြောနေတာကအဲကြောင့်စလေအစုံ3ပါးလုံးသိကြုံသိအောင်ပွားဒါမူလကမ္မဋ္ဌာန်းလို့ခေါ်တယ်ပြန်ပြောမယ်အခုလက်တွေ့မှတ်တဲ့အပိုင်းကိုတစ်ခါလေးသွားတော့မှဖြစ်တဲ့အတွက်ပြန်ပြောမယ်ထိုင်ပုံထိုင်နည်းတွေအားလုံးနားလည်တော့ပြီးတင်ပါလေတင်မလေးကိုတိုင်မယ်ခါလေးပြောင်းပြောင်းထားမယ်ခေါင်းလေးတိတ်တိတ်ထားမယ်ဘယ်ဘက်လက်လေးရင်ဝင်နေတဲ့ညာဘက်လက်လေးအပေါ်တင်မယ်ပြီးတဲ့အခါမှာစိတ်ကိုပါတခါတည်းဖြတ်စိတ်လေးသွင်းပြီးတော့မျက်စိလေးမိတ်ပြီးတော့စိတ်ကလေးက1 byte ချက်ရဲ့အပေါ်အောက်ပညာလေးမှာထားပြီးတော့ဖောင်းတဲ့သဘောလေးကိုဖောင်းမှန်သိအောင်အဲ့မှာဖောင်းတဲ့အခါမှာတချို့တွေကဖောင်းမှန်သိတာလေးကိုယ့်အကိုကြည့်တတ်ခြင်းဖောင်းတယ်လို့သိလိုက်တာနဲ့စိတ်လေးနဲ့ရွတ်ခြင်းရွတ်လို့ရတယ်ဖောင်းနေပိန်ကြသွားတာလေးသိရင်ပိန်နေဒီလိုမျိုးရွတ်လို့ရတယ်မရွတ်တဲ့ကိစ္စမျိုးအဓိကသိဖို့အဓိကပဲဖောင်းရုပ်ပိန်ရုပ်ညီမလို့ပြောင်းချုပ်တတိတဒီဖောင်းတဲ့ပိန်တဲ့ရုပ်တွေကိုသိနေဖို့ပဲလို့အဲ့တော့စိတ်နဲ့ရွတ်တယ်လည်းရတယ်မရွတ်တယ်လည်းရတယ်ရွတ်တဲ့အခါမှာတော့ဖောင်းမှန်းသိမှဖောင်းတယ်လို့ရွတ်ရမယ်ပိန်မှန်းသိမှပိန်တယ်လို့ရွတ်ရမယ်မသိဘဲနဲ့ကြိုရွတ်လို့မရဟုတ်ပြီနော်အဲကြောင့်ဖောင်းတာပိန်တာကိုမှတ်ရမယ်ပြီးတော့မှသူ့သဘာဝအရှိတိုင်းမနှေးမမြန်ပုံမှန်နဲ့ဖောင်းတာပိန်တာလေးကိုပဲသိအောင်မှတ်ရမယ်လုပ်ပြီးတော့ရှုသွင်းတာမဟုတ်တော့တာမလုပ်ရဘူးရပြီနော်ပြီးတော့မှစလေအစုံ3ပါးလုံးစိတ်ကလေးကို1 byte ဒီနေရာထားလို့မငြိမ်သေးဘူးဆိုရင်စပြီးတော့ဒီ1 byte တစ်ပြင်လုံးအဲ့ချက်ရဲ့အပေါ်နားလေးထားပြီးတော့စပြီးတော့ဖောင်းလာတဲ့နေရာလေးကလည်းအလေရောက်သွားတာအဆုံးရောက်သွားတာအဲ့ဒါလေးကိုလိုက်ကြည့်တနေရာမဟုတ်တနေရာမှာလည်းသိနိုင်ပါလေအဲ့ဒါမှတ်ရမယ်မှတ်ပြီးပဲဘယ်လိုမှမှတ်လို့မရတော့အောင်ဆိုရင်ဒီမှာဘုံတော်လက်ကလေးကိုလေလက်ကလေးနှစ်ဘက်ကိုချက်အောက်ကစီးစက်နေရာလေးမှာလက်လေးကိုထိထားလိုက်တဲ့ပါစီဆိုတော့ဘုရားကြီးကတော့လက်လေးကိုထိထားလိုက်တဲ့အခါကျတော့ဒီကနေတကားလဲစိတ်ကလေးအဲ့တနေရာလေးပဲထားပြီးတော့မလုပ်ရမလဲဒီမှာတပြေးတပြေးနဲ့ကြည့်ရှုသွင်းလာတဲ့အခါကျရင်ဝမ်းပိုက်ကြီးဖောင်းသွားတဲ့အခါကျလက်ကလေးကိုလာပြီးတော့တွန်းတယ်လက်ကလေးနဲ့စီးသက်ချက်အောက်ကစီးသက်နားလေးမှာလက်လေးကိုထိထားရင်ဒီဖောင်းတဲ့သဘောလေးကဒီလက်ကလေးကိုထိလာတိတိသာသာတွန်းတဲ့သဘောလေးအဲ့ဒီမှာသိတယ်အဲ့ဒီလိုသိလိုက်တာနဲ့ဖောင်းနေဒီလိုမှတ်လိုက်ပါတဲ့တခါအဲ့လက်ကလေးကပြန်ပြီးတော့ဒီအသားလေးရော့သွားရင်ပေနေဒီလိုမှတ်လိုက်ပါဒါလေးရပါတယ်အဲ့တော့ဒီအနေထားအရေးကြီးဆုံးဖြစ်တဲ့တော့ဒီအပိုင်းလေးကိုဘုံဘုံတို့ဒီနေ့ဒါလေးပြပါတယ်ဒါလို့ဆိုရင်အားလုံးမှတ်နည်းတွေရပါပြီကျန်တဲ့စိတ်ကိုမှတ်တာဝေဒနာမှတ်တာကမှတ်ရင်းနဲ့ပြောတော့မှာနော်မှတ်ရင်းနဲ့ပြောတော့မှာဒါကြောင့်အားလုံးဒီနေ့ကအလုပ်ပေးတရားလေးနာထားတာဖြစ်တဲ့အတွက်
ရှိပိုင်းရွတ်တာလေးတွေကိုဘုံဘုံတကားနဲ့တိုင်ပေးနဲ့တစ်ခေါက်စီပဲတိုင်ပေးပြီးတော့ဘုံဘုံတို့စတင်ပြီးတော့မှတ်တော့မယ်မှတ်တဲ့အချိန်မှာစိတ်ဝေဒနာဓမ္မသူ့ပေါ်ရမှတ်တာကိုဘုံဘုံစောင့်ပြီးတော့ပြောပြနေတယ်ကဲအားလုံးလက်ဦးလေးတွေကြည်ပြီးတော့လိုက်ဆိုမယ်အရေးကြီးဆုံးကတော့တရားအားထုတ်တော့မယ်ဆိုရင်ဘုံဘုံတို့ဘဝတန္တရာဆက်ဆက်တုံးကဘုံဘုံတို့ကသိရတော့လည်းမသိရတော့လည်းပြစ်မှားခဲ့ဘူးလေတရားအားထုတ်တဲ့ပုဂ္ဂိုလ်တွေပြစ်မှားခဲ့ဘူးလေအပြစ်တွေရှိနေအဲ့ဒါတရားမတွေ့တော့ဒါကြောင့်အခုဒီပြီးရင်ဥဒ္ဒညချပါမယ်ဘသူ့ကိုရီမန်းကြောတာလဲဆိုရင်အာလုံးဒီမှာအပြစ်တွေလွန်ကျူးမိခဲ့ဘူးတဲ့ပုဂ္ဂိုလ်တွေကိုကြောတောင်းမှမှာဖြစ်ပါတယ်ပြီးရင်သလူရရကဘာဝနာ၄ပါးရွတ်ပြီးရင်ဘုံဘုံတို့ဒါတရားဆံမှတ်မှာဖြစ်ပါတယ်အာလုံးလိုက်ဆိုမယ်အာလုံးလိုက်ဆိုမယ်အကျော်နှုတ်သည်ဘဝတန္တရာအဆသမယခုဘဝယခုအချိန်တိုင်အောင်တရားအားထုတ်ဖို့သောပုဂ္ဂိုလ်များအပေါ်၌ကိုယ်အမူအရာဖြင့်ပြုမိမှားခြင်းနှုတ်အမူအရာဖြင့်ကဲ့ရဲ့ပြောဆိုပြမမိခြင်းစိတ်ဖြင့်ကြံစီပြမမိခြင်းအပြင်းများရှိခဲ့သောပြမလွန်ကျူးမိခဲ့သောပုဂ္ဂိုလ်တို့အားမြတ်စွာဘုရားနှင့်ကမ္မဋ္ဌာန်းဆရာများအားအတိပိလျှောက်ထား၍ကြောတောင်းပန်ပါ၏ဖျားကြောလိုက်ပါကိုမတိ၍မိုင်မာ၍တတိတို့၏သန္တရာတစ်လျှောက်လုံးဒီဘဝဒီချိန်ထိပြမခဲ့ပြီးတဲ့ပုဂ္ဂိုလ်တွေကိုဥသုံးညင်ချပြီးတော့ကြောလိုက်ပါကဲခုကြည်အားစားပြီးတော့စိတ်တွေကိုလျှော့ချလိုက်ရုပ်ကိုပြောင်းလေးထားပြီးတော့ဖုံဖုံတိုင်ပေးတာလေးကိုပဲတစ်ခေါက်စီဆိုမယ်နံပါတ်1ဂုဏ်တော်ပွားမယ်ဘုရားကိုအာယုံပြုပြီးတော့ဂုဏ်တော်ပွားမယ်ပြီးရင်အာလုံတ္တဝါတွေကိုအာယုံပြုမေတ္တာပွားမယ်ပြီးရင်အတုဝကမ္မဋ္ဌာန်းကိုစီးပြမယ်ပြီးရင်သိခြင်းတရားကိုဆင်ခြင်မယ်ပြီးမှယုံနာငါနာကိုဘုရားရှင်တဲ့ကမ္မဋ္ဌာန်းဆရာကိုလှူပြီးတော့တရားမှတ်မှာဖြစ်ပါလေဒီအချိန်တွေကမျက်လွန်လေးချပြီးကိုရွတ်နေတာတွေကိုကိုယ်အတန်လေးကိုတတိကပ်ပြီးတော့ဒီဘုံဘုံတိုင်တာကိုတတိလေးကပ်ရင်လည်းလိုက်ပြီးတော့ဆိုရပါအားလုံးမျက်လွန်လေးချပြီးတော့လိုက်ဆိုမယ်အရဟံဆိုမယ်အရဟံဒုနဗျမတတဝါဒုဤအလူရောဒနာအဘူဇောမံသမြတ်ကိုခံယူတော်မူထိုက်ပါသောမြတ်စွာဘုရားအရဟံဒုနဗျမတတဝါဒုဤအလူရောဒတံအဘူဇောမံသမြတ်ကိုခံယူတော်မူထိုက်ပါသောမြတ်စွာဘုရားအလုံးသတ္တဝါတွေကိုမေတ္တာပို့မယ်လိုက်ဆိုမယ်အရှိအနောက်တောင်းမြောက်ဝေရာထအောင်ဒီသာအ
Ananda Sajjawala Adwena Shija Kondo Alonda Nadawadri Piyan Kinyavasi Seissiye Kinyavasi Kosiye Kinyavasi Kosei Napya Yama Swapye Chanda Swapye Mimiro Kanaungo Yasong Naijavasi Asaza Ayaya Simji Javasi Sikali will short Habido Jumano, Pomo Yunet and Lave Ayu Jana Agu, Kokana Goyu, Tedena Mobu, Abduba Yisura, the Antadika Bido Yume, Shoene will sick up your Yameno, Sikali a short Habido, Taisume, Nai Koma Nata Muijai Ye Kai La Swa Cao ya mamie Samena shi Winyin shi Shiti lane Chi adene Toale atwe Aye damyo Nina Soti Ado Abo Jivadra Obi Tidaka Kwadia Amaduke Badidilo Atuyadabe Swali Tadika Tijendia Botadia Tijendia Liva Sinye Benaiso Mahadi Tadili Tachiyema Mocha Piyami Ngai Adat Shinjendi Mamyeli Swataka Dijendida Nyena Piswataka Ngai Adat Shinjendi Dijin Dayin So Shiji Swataka Madigema Bhavana Om Swapwavami Obi Adane Kanago Piyashine Gavatasyago Luya Ondai Some Teyado I Baishen Pidomu Dom Yasvabhaya Teya Atom Nidamya Kala Bano Tayido I Adane Khana Gumo Yasvabhaya Ne Kamathan Siyamya Sudan Ba I Ashin Bhaya Yalori Cha Bida Bhaya Liya Rao Yimami Kuyuna Khanai Uto Nyin Cha Bida Lulaiba Uto Nyin Cha Bida Lulaiba Wow, that's
စိတ်ကလေးတွေလျှော့ချလိုက်တော့စတယ်မှတ်မယ်စိတ်ချဘုံဘုံတရားနဲ့စောင့်ပြောပြီးနေမယ်အားလုံးစောစောပြောတဲ့အတိုင်းပဲအားလုံးစပြီးတင်မလင်ခွေထိုင်မယ်ခါလေးပြောင်းပြောင်းထားမယ်ကောင်းလေးတင်းတင်းထားမယ်စောစောပြောတဲ့အတိုင်းနေတော့မယ်တင်မလင်ခွေကထိုင်နေပါခါမှာပြောင်းပြောင်းထားတဲ့ဘယ်လက်လေးညာလက်လေးရင်ဝင်ထဲမှာဘယ်လက်ကအောက်ကညဘကလက်ကဘဝတင်မယ်ကောင်းလေးကိုတည့်ထားမယ်မလုတ်အိတ်တရီငြိမ်ငြိမ်နေစိတ်တွေမလွင့်ပါစိတ်တွေလည်းဖြတ်ချလိုက်တော့ဒီချိန်မှာငါအလုပ်ကယုံနဲ့နာအမှန်သိအောင်ရှိရတဲ့ဝိပဿနာအလုပ်ပဲဉာဏ်ငါနဲ့ကိုယ်ချိန်မှာမဆိုင်ဘူးဒီနိုင်ဝက်လောက်အချိန်လေးကိုဖြတ်နိုင်ပါစေမျက်စိမိခါကောင်းတဲ့ဘာဝမ်းမှာစိတ်ကိုထားစိတ်ကဝမ်းပိုင်းမှာပို့လိုက်တော့စေရောက်သွားပြီဆိုရင်ဖောင်းတာပိတာစိတ်ဆိုင်ခါမှတ်ပါယောဂီများတဲ့ဝမ်းပိုင်းကြီးဖောင်းတတ်လာတဲ့သဘောလေးကိုဖောင်းမှန်သိအောင်မှတ်ပါဖောင်းမှန်သိတော့တဲ့အခါမှာစိတ်လေးနဲ့ဖောင်းတယ်လို့ရွရင်လည်းရွလို့ရပါတယ်မရွချင်လည်းသိဖို့ပဲလိုပါတယ်ဒီကတော့သိဖို့အရေးကြီးပါတယ်ပိန်သွားတဲ့ရုပ်တွေကိုသိရင်လည်းပိန်နေစိတ်လေးနဲ့ညွတ်လိုက်ပါဒါလေးကမှန်မှန်လေးပဲဖြစ်နေတာပါသူ့တဘာဝတိုင်းဒါကြောင့်မှတ်နည်းမှန်မြန်ဖောင်းပိန်ဟံမှတ်ပြန်တတိထားသူ့တဘာဝတိုင်းမှတ်နည်းမှန်မြန်ဖောင်းပြီးတော့ပိန်ပြီးတော့ကြားတဲ့သဘောလေးကိုပဲသိအောင်မှတ်ရမှာဖြစ်ပါတယ်သိကျင်စောလေးမများပါနဲ့ကိုယ်စိတ်ကကိလေသာအာယုတွေကနေအခုမှဝိပဿနာအာယုပေါ်ကိုစတင်တာဖြစ်တဲ့အတွက်ကြောင့်နဲ့လောဘမပါအောင်မှတ်တာမှာလောဘလိုချင်စိတ်တွေနဲ့မမရဘူးတဲ့ဒါကြောင့်သူ့တဘာဝအတိုင်းမနှီးမမြန်ဖောင်းပြီးနေတဲ့သဘောလေးပဲသိအောင်မှတ်ပါသိကြတော့ရှုသွဲပြီးဖောင်းတယ်လို့မမှတ်ပါနဲ့မဟုတ်ထုတ်ပြီးပြီးနေလို့မမှတ်ပါနဲ့စောစောပြောတဲ့အတိုင်းဝိပဿနာမှတ်ဆိုတာခန္ဓာကိုယ်ရဲ့ကယုတ်တရားနံတရားတွေသူ့တဘာဝအမှန်အတိုင်းဖြစ်နေတာအမှန်အတိုင်းသိအောင်စောင့်ရှုတာဖြစ်ပါလေဖောင်းနာပိဏသိရင်နောက်တစ်ချက်ပိုသိလွယ်တာစားလေအစုံသုံးပါလုံးသိကြုံသိအောင်ပွားဘုံဘုံသောပြောထားတယ်နှာခေါင်းစီစိတ်မရောနဲ့လေတွေနောက်တော့မနိုင်နဲ့ဘယ်နာမှာစိတ်ကလေးနဲ့ကြည်ကြဲထားမလဲဆိုရင်ရှင်ညွန့်ရဲ့အောက်ချက်ရဲ့အပေါ်နာလေးမှာစိတ်ကိုထားပြီးအဲ့ဒီကနေအပြင်ကဝါရောရုပ်တွေကဝမ်းမိုက်တရားလေးကိုစပြီးတော့ဖိတဲ့အခါမှာဝမ်းပိုက်တရားလေးကနေရာရွေးသွားတော့တွန်းနဲ့တောက်နဲ့ဖောင်းတဲ့သဘောလေးအဲ့ဒီမှာစဖြစ်ပါတယ်အဲ့ဒီနေရာလေးကနေစပြီးတော့စဖောင်းတာလေးကိုမျက်လုံးလေးနဲ့ကြည့်နေတယ်လို့စိတ်နဲ့စောင်းပြီးကျွလို့ရတယ်အဲ့ဒီကနေတပြေးတပြေးချက်တော့အလေတော့ရောက်သွားတာရှိတယ်အဲ့ဒီကနေမှတပြေးပြေးချက်အောင်တာစိစနာအထိဖောင်းတင်သွားတဲ့သဘောလေးရှိတယ်ချက်အောင်စိစနာလေးကဖောင်းတယ်ဆိုတော့မှတ်လို့မရရင်အခုပြောတဲ့ဒီရင်ညော့အောက်ဝမ်းပိုင်းရဲ့ဧရိယာချက်အထနာလေးရနေချက်အောင်နာအထိစောင်းပြီးတော့ကြည့်တစ်ချက်မဟုတ်တစ်ချက်ပြီးတတ်ပါလေစလေအဆုံးကစပြီးတော့တွန်းနဲ့ဖောင်းတဲ့သဘောလေးအလေရောက်သွားတဲ့သဘောလေးဘေးဟောအဆုံးပြီးရောက်သွားတဲ့သဘောလေးဒါလေးကိုပြောတာဘေးနဲ့ဒီတိုင်းပါပဲဘေးနဲ့သဘောလေးကသူကတပြေးတပြေးဘေးသွားတာရှူဆိုလေးထွက်သွားတယ်ဘေးနာမို့တပြေးတပြေးရှူလေးလေးကိုလျှော့ပေးတယ်လို့မျိုးလေးပါပဲဒါလေးကိုသိအောင်မှတ်တာဖြစ်ပါလေအရေးကြီးဆုံးကတော့မနှီးမမြန်သဘာဝ
ဝအမှန်တိုင်းဖောင်းပိန်နေတာကိုသိအောင်မှတ်မယ်စလေအစုံသုံးပါလုံးအစအလေအစုံသုံးချက်တုံးကိုစိတ်ကလေးကိုအဲ့နာလေးမှာလိုက်နေတဲ့အခါကျတော့စိတ်ကြီးကထွက်အားနေပြီးတော့အဲ့ဒီနေရာလေးမှာစုပါပေါ်လာပါလိမ့်မယ်စလေအစုံမှာလည်းငါစတော့သိနေတယ်အလေမသိဘူးဆိုတော့ကအတင်းလိုက်တာမျိုးမဖြစ်စေနဲ့လေသိရင်မှလည်းသိမယ်အဆုံးရောက်တော့သိရင်လည်းသိမယ်ဒါကမအားနေတဲ့ချိန်မှာလောဘကိုလောဘမတည်ပါတရားပေါ်မှာလောဘမတက်ပါနဲ့ဘာဝအတိုင်းလေးပဲသိအောင်မှတ်ကြည့်ပါအဲ့လိုသိအောင်မှတ်တာဘာအကျိုးအတွက်မှတ်တာလဲဒီကြောဒီလိုမှတ်တော့ဘာရမှာလဲဘာအကျိုးရှိလို့လဲလို့သိကြပါလိမ့်မယ်အခုစောစောမပြောသေးတဲ့အကျိုးကိုပြောပါမယ်အဲ့လိုမှတ်လိုက်လို့မစိတ်လေးနဲ့မှတ်ရုပ်ဤဖောင်းရုပ်ပင်ရုပ်လေးတမာတိလေးညီသွားရင်သူကဖောင်းရုပ်ပင်ရုပ်ငြိမ်မလှုပ်ပြောင်းချုပ်တတိထားတယ်သူကဖောင်းသွားတဲ့ရုပ်ကလည်းပဲမညီမလှုပ်ဒီတိုင်းဖောင်းတော့သူကဖောင်းပြီးတာနဲ့ချုပ်ပြောင်းပြည့်စည်သွားပြီနောက်တဲ့အသိပေါ်လာတဲ့ရုပ်တွေကတကပင်ရုပ်ဆိုတာပြန်ပေါ်လာအမလည်းမကြီးတော့တစ်ဆက်တည်းဒီရုပ်တွေပဲပေါင်းလိုက်ပြီးနေဖြစ်နေတာမဟုတ်ဘူး။ဟိုကတို့ရုပ်တရားကြီးကစက္ကနိုင်ရုပ်ဟောင်းနေတကချက်ချင်းဖြစ်ပြသွားရုပ်တွေပေါ်လာချက်ချင်းဖြစ်ပြသွားစိတ်ဆိုလည်းပြောပဲစိတ်ဟောင်းတွေကပေါ်လာချက်ချင်းဟောင်းပြီးစိတ်ဟောင်းတွေကဖြစ်ပြသွားစိတ်တွေပေါ်လာစိတ်တွေလည်းချက်ချင်းဟောင်းပြီးတော့ချက်ချင်းဖြစ်ပြသွားအနည်းကျွရရဲ့တို့ရုပ်တရားနာတရားဆိုတဲ့ရုပ်နဲ့စိတ်စက္ကနိုင်ဟောင်းရုပ်တွေစိတ်တွေကပြောင်းချုပ်သွားအတိရုပ်တွေစိတ်တွေကပြန်ပေါ်လာပေါ်ရင်ရုပ်တွေစိတ်တွေကချက်ချင်းပဲပြန်ဟောင်းသွားဒီသဘောပဲအမတ်တမကြီးတစ်ဆက်တည်းတော့ထင်မြင်တယ်မဟုတ်ဘူးစက္ကနိုင်ရုပ်ဟောင်းစိတ်ဟောင်းရုပ်တွေစိတ်တွေဖြစ်လိုက်ပေါ်လိုက်ချုပ်လိုက်ပြောင်းလိုက်ဖြစ်လိုက်ပေါ်လိုက်ချုပ်လိုက်ပြောင်းလိုက်ဒီသဘောရှိတယ်ဒီသဘောလေးကိုသိအောင်လို့အဲ့ဒီနေရာလေးမှာစောင့်မှတ်တာအဲ့ဒါမအားကောင်းလာရင်ဖောင်းနဲ့အစရုပ်တော့မှာဖောင်းနဲ့လို့စသည်လိုက်နေယူတယ်အဲ့ဒီမှာပဲဖြစ်ပြသွားတာလေဒီဖောင်းနဲ့ကိုတိတဲ့စိတ်ကလေးအဲ့ဒီမှာပဲဖြစ်ပြသွားတာလေအလေကိုဖောင်းလာတာဒီလေတွေလို့ကြည့်ရမယ်မဟုတ်ဘူးလေရုပ်သစ်တွေကလေကိုဆင့်ကိုရောက်လာတာအဲ့အလေကိုရောက်လာတဲ့ဖောင်းတဲ့ရုပ်တွေလည်းဖြစ်ပြသွားတာတိတဲ့စိတ်ကလေးဖြစ်ပြသွားတယ်နောက်ဆုံးဖောင်းနေလို့မှတ်အောင်စီးစက်နာလေးမှာရောက်သွားတဲ့ဖောင်းရုပ်ပင်ပါလေပဲစောစောရုပ်တွေမဟုတ်တော့ဘူးလေအသစ်တွေကပေါ်လာတဲ့ရုပ်တွေကပဲအဲဒီမှာဖြစ်ပြီးတော့ချက်ချင်းပြတ်သွားတယ်ဒါဖောင်းစားဖောင်းလဲဖောင်းလဲဆိုပြီးသွားရင်ပိန်စားပိန်တယ်ပိန်ဆုံးတယ်ဒီတိုင်းပဲတစ်စင်ပြီးတစ်စင်ဂျုံဟောင်းစီဟောင်းအဲဒီမှာချုံပြောက်ပြနောက်ရုပ်သစ်စိတ်တွေပေါ်လာအဲဒီမှာချုံပြောက်ပြနောက်တစ်ခါဂျုံဟောင်းဒီရုပ်ဟောင်းစိတ်ဟောင်းရုပ်သစ်စိတ်တွေဒီနှစ်ခုပဲအလှည့်ကြဖြစ်နေတဲ့သဘောကိုသိအောင်လို့မှတ်တာပါတော့ဘောနာပိနာဘာကြောင့်မှတ်တာလဲဆိုအဲ့သဘောလေးကိုသိအောင်မှတ်တာဖြစ်ပါလေအကြောင်းမဲ့ယူမဲ့ပြီးလုပ်နေတာမဟုတ်ပါဘူးဟုတ်ပြီဟောမှတ်တာကတော့ဘောနာနဲ့ပိနာကိုမှတ်နေတာပဲသို့တော်လည်းပဲစောစောပြောသလိုယောဂီရဲ့စိတ်ကရေထဲမှာပျော်နေတဲ့ငါးတကောင်ကုန်းပေါ်မှာဆင်းနေလိုက်ရင်သူပျော်နေကြနေရမဟုတ်တဲ့အခါကျတော့သူကမပြည့်တယ်တစ်ဖြက်ဖြက်ခုံနေတာတစ်ဖြက်ဖြက်နဲ့ခုံနေတော့ခုံရင်ကြာရင်ကြာလာတဲ့အခါကျသူတပြေးတည်းမောသွားတဲ့အခါနေအောင်လေးနဲ့ထွက်လာမယ်ဆိုရင်ငြိမ်သွားတာတခါတလေငြိမ်သွားလိုက်တာငါကြီးတည်သွားပြီတော့ထင်တော့ဒီငြိမ်သွားတယ်ဒီသဘောတိုင်းပါပဲတဲ့ဥပမာလေးကတို့ရုပ်တွေတို့စိတ်တွေဟာသူ့တဘာဝတိုင်းရှိပြီမဲ့လို့ဒီတဘာဝတိုင်းရှိတဲ့ရုပ်ကိုအခုဟောင်းနာတဲ့ဗိနာနေရာလေးကိုစိတ်ကလေးကိုထားတဲ့ဆိုရင်မဲ့လို့ကိုယ့်ရဲ့အာယုံကအခုမှဝိပဿနာအာယုံနဲ့တွေ့တာကိုရည်ထဲမှာပြောတဲ့ငါတို့ပဲကိုယ်ကလည်းတနေ့တနေ့မိုးနေမိုးချုပ်သာသမီကိစ္စနဲ့ဒီအာယုံတွေရောက်နေတယ်စီဝါရေးကိစ္စနဲ့ဇီရောက်တဲ့ကိစ္စနဲ့ကိုယ်ပစ္စည်းမှာတဲ့ကိစ္စနဲ့ကိုယ်ပစ္စည်းပုံမဲ့ကိစ္စနဲ့ဒီထဲမှာပဲစိတ်တွေကကိလေသာအာယုန်တွေနဲ့လေနေတဲ့အခါဘုလိုတင်္ဂါသမှာဟောဆောသောပြောတဲ့
Irega na kumo de no koni de lobe. Uti sega go say. Pomo biori la rama sega toto dwala ni shiva lime. Deya yao jao tuku jao tuida lo le shi me. Senzala le shi me. Sekula le shi me. Shiva zi. Pona ne bina o maya melo sodo lebe. Any state all line lebe. Any state you delay ba. Delay that. Do this thing you do it. Tali of the Malay and do say the chicken, Yadwada let me, but do it over the Tizi your own, but do it over the Bonamina Yamada she me. Oh. Hello, your cigar, Twadwala, Bonamina Yabiana, below the only Yabali. As you may have Bonamina, the video here, Loyame Lomo Bula, I do it a city, Mado, Pajushimani. Joshibani, Pona Bina Maniagani, doing it as sickly of not dying, and do it as a new Piedona, and a doing a city would do it, Manai. Do it as sickly. To never so what you go with second and pit yet one ago, or I divine. And of the Almana Bujado, Seiko Mada Pit Sita look at the Libertalo Kovale, Edale, the Manina. Oh, Kudaga Pumokaya, Nubatana, the Liberta Mana Viore, Uyogi City, Duide look Maba, Sela and Silare look Maba, Sikui and Segure look Maba, Yolaibi, Yogi, Duise Lady, Sela Lady, Ora Po. Boy, hello, Manai. Hello, Manai, but then you Yaguna, Poyo Bay, you Malo, Yaucho, the Dina, the night. Poyo Bay, you when you Melodina will people, Chobia, the old man. This say Nipa, neve. Say a leve. Oroma, Pieta, Yandi. Do it as Radi Madama, who do it at the Adwini, not the jump, and not the hoop and Oh, do you say the same 9 years? Or like Piet like Naughty or the Naughty Pia like a soul my neck. Say how say did the Badane, go tea tiny. And our people young and say that no better than the Liberty Monday will call it. Okay. Go say go tea that we better than money have your money. The Laga Pietona, the cook machine. How me? The Guru Chedi Mala Yogi. What he had intended. Lapina Medina would easily one. Who choose our mess of you. The Pona Nebina with Susan Mapa. I know Mobene, Paune, Tweed as a big of him, Piautavi, who are you tweed, or machine like your mamma. You know, on a Monday, Siga when I Pina Medina goes in that. Nakuria to Kumalo Yali, or Waria Jabara to call it. A man look what I call it, and I'm Yachaka. On a Nebina with Yama. A little letter, Pomo Yoni, Yogi as a Kabujima. See, young Puto, don't near him. Say go Jai money around your Dichima, they receive. To my Tito Dia, doing it with my Dia, say lies in Amadio, and sick a little Tia, Kaitaliani, say go money that they did, but say that no better than the Libertano, Komani. Dalio, Kanani, Joseph Majima. You are like home. Vienna neighbor and the Savo Pita neighbor.
ကိုမှတ်နေနေပဲဟောနာပိနာမှန်လိုက်တွေးစိတ်တွေပေါ်တော့တွေးစိတ်မှန်လိုက်ဒီတစ်ခုကအလေးကြလို့ဖြစ်နေတတ်ပါတယ်သို့တော့ဖြည့်စီအားကောင်းရင်တော့ဟောနာပိနာမှာခဏလေးဆိုမဲ့တော့စိတ်ကရည်တတ်သွားပါလိမ့်မယ်အဲဒီမှာတတိပဒံတရားနှစ်ပါးမှတ်နေတဲ့အချိန်မှာပဲနားကလည်းပိတ်ထားလို့မရတော့ကြားနေရတယ်နှာခေါင်းကလည်းပိတ်ထားလို့နားနေရတယ်အဲဒီမှာနှာခေါင်းထဲမှာနတ်တကုဆိုးဆိုးဝါးဝါဝင်လာရင်လည်းကိုယ်ကနှုတ်နေနေတဲ့အခါကျတော့ဟာဆိုပြီးတော့ရက်သွားတတ်ပါတယ်အဲဒီမှာလည်းတောကဒေါသနဲ့ဝင်သွားတတ်ပါတယ်အဲတော့တောကလည်းမဖြစ်နဲ့ဒေါသလည်းမဖြစ်နဲ့နှာခေါင်းရဲ့သဘာဝကအနတ်ကိုသိတာပဲလေကောင်းတာလည်းသိတာပဲမကောင်းတာလည်းသိတာပဲအဲတော့ကောင်းတဲ့အနတ်မကောင်းတဲ့အနတ်ကိုခံစားမလို့လည်းနာရင်နာနေနာနေနာနေမွေးမွေးတယ်မွေးတယ်မွေးတယ်ဒါပဲနာနေလို့သိတယ်နာသိစိတ်လေးမွေးတယ်လို့သိတယ်မွေးသိစိတ်လေးရတယ်ဖြစ်ပြသွားတာပဲရဲတာခိုင်တာဘာမှမရှိဘူးဒီသဘောလေးသိအောင်မှပြီးရင်ပြောက်သွားတာပဲလေအနတ်လေးပြောက်သွားတယ်ပြောက်သွားတာပဲပြီးရင်ဘောင်းလာနဲ့ပိန်တာပြန်သွားပေါ့နားနဲ့ကြားရင်လည်းဒီတိုင်းပဲကိုယ်ကမှတ်ကောင်းနေတယ်နောက်ကအတန်ကြီးကြားနေမှတ်တာခဏလေးဒီတန်ကြီးလည်းလိုက်မသိလိုက်တာစသည်ဖြင့်ကိုယ်အလိုမပြည့်ဖြစ်တတ်တယ်ဖြစ်လိုက်တာနဲ့တောကနဲ့ထောသားနဲ့ဝင်လာတတ်တယ်မဖြစ်ပါနဲ့တဲ့နားရှိလို့ကြားတာပဲသူ့တဘာဝနားကိုဘယ်သူမှစကုန်ကြားနေတာဒါကြောင့်နားရှိလို့ကြားတာဒီကကြားနဲ့ကြားသိစိတ်တွေပေါ်မှာဖြစ်ပြသွားတာမရှိဘူးပဲနဲ့အတန်ကောင်းတာမကောင်းတာနားကြီးတာမကြီးတာတွေလိုက်ခံစားရင်တောကဒေါသတွေနဲ့ဒီထဲမှာနေထွက်နေနေပြီအဲ့တော့တဘာဝရှိတိုင်းကြားရင်လေကြားတယ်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 လို့သိတဲ့ကြားသိစိတ်တွေကိုဖြစ်ပြသွားတာသိအောင်မှတ်လိုက်ရင်အဲ့ဒါယောဂီအတွက်သဘာဝရှိကိုသဘာဝအတိုင်းသိအောင်မှတ်တာဓမ္မာနုပဒနာတတိပဋ္ဌာန်လို့ခေါ်ပါလေအကြားဓာတ်တွေကိုသိတဲ့ကြားသိစိတ်တွေဖြစ်ပြသွားတာသိရင်လည်းတရားမှတ်လိုက်တာပဲအဲ့ဒါကိုဓမ္မာနုပဒနာတတိပဋ္ဌာန်လို့ခေါ်ပါလေအဲ့ဒါပြန်ပြောရင်ယောဂီမူလကပ္ပတံကောင်းတာနဲ့ပိဏံမှတ်တယ်မှတ်ရကနေပြီးတော့စိတ်ကလေးကမငြိမ်သေးတော့ဖြတ်စိတ်ကလည်းအားနေတော့စိတ်တွေထွက်သွားရင်မှတ်စရာမလိုတော့ရင်ထွက်မှလေးပဲသိလိုက်ပါမှတ်ပါဆိုရင်တွေးရင်တွေးတယ်တွေးတယ်စဉ်းစားရင်စဉ်းစားတယ်စိတ်ကူးရင်စိတ်ကူးတယ်စသည်ဖြင့်အဲ့လိုလေးမှတ်လိုက်ရင်နံပါတ်1သိစိတ်လေးကြောင့်ဟောငါဖောင်းတာလည်းပဲငါမှတ်တာစိတ်တွေထွက်သွားတော့စိတ်တွေမှတ်နေရတာပဲလို့သိစိတ်တွေဝင်သွားရင်သိတယ်သိတယ်အဲ့သိတဲ့စိတ်တွေလည်းဖြစ်ပြသွားတယ်သို့တော့သိတယ်လို့မှတ်ပြီးရင်တော့တဲ့မူလကမ္မထာဖောင်းတာလည်းပိန်တာပြန်ပြီးတော့မှတ်ပါညောလည်းကြတယ်မပြီးနိုင်မစီနိုင်ဘူးလို့တွေးတယ်မှတ်ရတယ်အတွေ့အကြုံတစ်ခုတစ်ခုပေါ်လာမဆုံးနိုင်ဘူးဆိုရင်လည်းကိုယ့်ကိုစိတ်ပြတ်သွားတယ်ဒါကြီးပဲပတ်နေရတယ်
တော်ပါပြီဆိုပြီးတော့စိတ်ပြတ်သွားလို့လည်းပဲအဲ့မှာမမတ်ချင်လို့ရရှိတယ်အဲ့စိတ်ပြတ်နဲ့ပြတ်နေတဲ့စိတ်ညစ်နေတဲ့စိတ်တွေကိုစိတ်ညစ်တဲ့စိတ်နဲ့ပြီးပြီးရင်ဖောင်းနေပြီနဲ့ပြန်သွားတယ်လုံးလွယ်ပါတယ်အဲ့တော့စိတ်နဲ့ရုပ်နဲ့စိတ်လှည့်ကြပြီလို့ဖတ်နေရတယ်ပါလေဒါကြောင့်စိတ်ကိုသိတာစိတ်ဓာတ်နုပဒနာတတိပဋ္ဌာန်မှတ်နေတာတချို့ကလေဟိုရေဖောင်းလာပြီးတော့မှတ်လို့မရဘူးပြီးတော့စိတ်တွေပဲလိုက်မှတ်နေရတယ်ဘယ်လိုလုပ်မှမသိဘူးဘယ်လိုမှမလုပ်နဲ့အဲ့ဒီစိတ်ခါတိုင်းကိုသိတာကိုအခုတတိကလို့သိတာဝိပဿနာဆိုတာစိတ်ထင်ရှားရင်စိတ်ကိုမှတ်တာရုပ်ထင်ရှားရင်ရုပ်ကိုမှတ်တာဖောင်းလာပြီးတော့ဆိုတာကရုပ်ကိုမှတ်တာတွေးတာစဉ်းစားတာဆိုတာစိတ်ကိုမှတ်တာလို့စိတ်ကိုသိရင်လည်းပဲစိတ်မှာဖြစ်ပြသွားတာသိနိုင်တယ်ဒါကြောင့်စိတ်ထင်ရှားရင်စိတ်ကိုမှတ်ရုပ်ထင်ရှားရင်ရုပ်ကိုမှတ်အခုနောက်လေးမှတ်လာရင်လည်းခန္ဓာကိုယ်မှာပူရာလေးတွေအေးရာလေးတွေရတော့ပြီနော်ခြေတော့ကကျင်တာလို့ဒူကောနာတာလို့လူတွေစစ်နဲ့စဖြစ်လာတယ်အဲ့ဒီမှာစိတ်မညစ်နေစိတ်ကဖောင်းလာပြီးတော့ကျတော့မနေထားနေရတာမထွက်အောင်မနေထားနေရတာဟိုခန္ဓာကိုယ်ဝေဒနာလေးတွေစစ်လာပြီးမခံနိုင်အောင်ဆိုရင်အလိုလိုစိတ်ကအဲ့နာရောက်နေတာဟိုမှာပေါ့ခြေတော်ကကျင်းနေပြီကျင်းတဲ့နေရာပူနာလာနေစိတ်ကအဲ့နာရောက်နေတော့ဘောလာပြီးတော့မှစိတ်မနေဘူးလားမကျင်းတာကြတော့မဟုတ်အောင်လိုရောက်နေတာအလိုလိုရောက်နေတော့အဲ့ဒါကိုကျင်းတဲ့သဘောလေးကိုခံစားတာဝေဒနာလို့ခေါ်တယ်အဲ့ဝေဒနာကိုလည်းပဲတဲ့သိအောင်စုဆိုင်မှနိုင်ကျင်းလို့စိတ်မငြင်းနဲ့နာလို့စိတ်မငြင်းနဲ့တဲ့ကျင်းတဲ့နေရာရောက်နေတဲ့စိတ်ကလေးကိုဝရိယစိုက်တတိလိုက်ဖြစ်ခတ်မြင်အောင်ရှုရဝရိယကိုတင်လိုက်ပါဘုတင်လိုက်တတိကိုပို့ကနိုင်ဘာဖြစ်လို့လဲသူကကျင်တဲ့နေရာမှာစိတ်ကရောက်နေမိတာဖြစ်တယ်လို့ကိုယ့်အတွက်လည်းအခွင့်အရေးတစ်ခုရတယ်လို့ပြောပြီးအဲဒီနေရာကိုမဖြတ်ပြတယ်မဖြတ်ပြတဲ့ဘာမှမလဲကျင်နေတဲ့သဘောလေးကိုနေရာမှာရောက်နေတဲ့စိတ်ကလေးကိုဝရိယနဲ့တတိတင်ပြီးတော့ကျင်နေကိုခံစားတာကိုသိတယ်မနိုင်နဲ့နားတယ်စူးဆိုင်မှတ်နိုင်အဲ့ဒီမှာကျင်နေတဲ့သဘောနားနေတဲ့သဘောဟာလေဒီတိုင်းတစ်မျိုးနဲ့ဖြစ်နေတာမို့တိုးသွားပြီးတော့ပို့ပြီးတော့ကျင်လာရင်ကိုသိနေတယ်နည်းနည်းလေးရှင်းမတိုးတော့ဆိုအလုံးကြီးတော့အခဲကြီးတော့အပြားကြီးတော့ဖြစ်နေတယ်ကိုသိတယ်အားလုံးဘယ်နဲ့ရော့သွားတာဆိုလေကိုသိတယ်သိလိုက်တော့မှအကျိုးရှိတယ်ဟာခံစားနေရတဲ့ဝေဒနာဆိုတော့လေမမြင်ပါလားစက္ကန့်နဲ့တိုးလိုက်ရိုးလိုက်ပြောင်းလိုက်ပေါ်လိုက်ဖြစ်လိုက်ပြန်လိုက်သိနေတာပဲသိသွားရင်အဲ့ဒီမှာဝေဒနာနုပဒနာတတိပဋ္ဌာန်ကိုခေါ်တယ်ဝေဒနာကိုစိုးစိုက်သိလိုက်တဲ့အကျိုးကဒီဝေဒနာရဲ့မမြင်ဘူးဆိုတဲ့အနိစ္စသဘောကိုချက်ချင်းကိုယ်တိုင်တွေ့သွားတာဒုက္ခဆင်းရဲလိုက်တာဆိုတာလေကိုယ်တိုင်တွေ့သွားဘယ်လိုတွေ့လဲတာမန်နာရာလေးကိုသိတာမဟုတ်တာမန်ကျင်ရိုးရဲချင်စီအရေးထူနဲ့အရေးပါအရေးထူအဲ့ဒီတစ်စက်ရိုးရဲချင်စီအဲ့ဒီအထီကိုနားလဲဆိုလဲကိုသိနေတယ်ဒါကြောင့်ဟိုဒုက္ခဆိုတာမှန်လိုက်တာစာရင်းဒုက္ခနာကိုမှတ်လို့တယ်ဒုက္ခနာကိုမရှိတော့မှတော့မသိဘူးရှိတော့မှတော့တကယ်သိတာပဲကိုယ့်ကိုကျင့်တတ်သွားတယ်အနန္တကိုကလေမနာခြင်းဘူးမကျင့်ခြင်းဘူးသူကနာနေတယ်ကျင့်နေတယ်ဗျာကိုဖြစ်နေတာတခုမှမဖြစ်ဘူးသူဖြစ်နေတဲ့သဘာဝကိုပဲကိုယ်လိုက်သိနေရတယ်ဆိုတဲ့အနတ္တသဘောအဲ့ဒီဝေဒနာမှာပဲတွေ့သွားလိမ့်မယ်ဒါကြောင့်ဘုရားကြီးတော်များများမှတ်နေကြမဟုတ်တဲ့ယောဂီတွေဆိုရင်ဝေဒနာတစ်မျိုးမဟုတ်တစ်မျိုးနေဆက်နေပါပြီအဲ့ဒါကိုမငြင်းဝေးပါနဲ့မကြောက်ပါနဲ့ငါကံကောင်းလိုက်တာခါတိုင်းငါတဏှာကြီးထိုင်တာတော့ငါခန္ဓာကိုယ်မှာဘာခံစားလာမှငါမသိဘူးဘယ်သိလဲတတိမှမပြတ်ဘူးဘုရားတတိကရှုမှတ်လိုက်တော့ကြည်စမ်းစက္ကန့်တိုင်းဖောက်ပြန်နေတာငါသိနေပြီဖောက်ပြန်နေတဲ့သဘောကိုခံစားနေရတယ်ငါသိနေပြီ
ဝရိယဆိုင်မှာပဲတတိချက်လိုက်ဆရာတော်ပြောသလိုဒီခံစားချက်တွေကဘလို့ဖောက်ပြန်ပြီးဘလို့တိုးဘလို့ရော့ဘလို့ဖြစ်ဘလို့မြတ်သွားတာလဲငါသိအောင်မှတ်မယ်ဝေဒနာပေါ်လာရင်အရေးကြီးဆုံးကဝရိယတရားနောက်တစ်ခုကသိခာရဘယ်လိုသိခာလဲဒီဝေဒနာပေါ်မှာသိခာတရားရောက်တာဆင်းရဲဆူရင်တော့ရင်ပြောရင်သိခန္ဓာကအရေးကြီးဘူးအဲ့ဒါကသိခန္ဓာမဟုတ်တကယ်သိခန္ဓာကခန္ဓာကပြတဲ့ဆင်းရဲကိုသိခန္ဓာမှာအဲ့ရပါစီဆိုပြရရသိခရဲ့နိဗ္ဗာန်ရောက်တယ်အဲ့ဒါမျိုးခန္ဓာကပေါက်ပြန်နေတာကိုသိခခိုင်းတာခန္ဓာလေးသိခနိုင်မှာပြီးတော့မှာခန္ဓာလေးပြီးတော့ခန္ဓာလေးသိခနိုင်ခြင်းဝေဒနာရဲ့စက္ကန့်နဲ့ဖြစ်ပေါ်ချုပ်ပြတဲ့သဘောလေးကိုသိသွားနိုင်ပါလေသိသွားနိုင်တာနဲ့ယုံနာခန္ဓာတွေဟာအနေစဒုက္ခအနတ္တပဲဆိုတာယောဂီတိုင်းတကယ်ကြိုးစားရင်အရင်ဆုံးသိတာဒီဝေဒနာနုပဒနာသတိပဋ္ဌာန်နဲ့တရားသိတာများပါလေကဲဒီခါမှာ3 မိနစ်ဆိုပြီးပါပြီဒီချိန်လေးမှာရပါခါလေးများမှကောင်းလေးများတဲ့နာဝိစီနာလာကိုသိနေဖို့ပဲလုပ်တယ်အာကြည့်ပြီးတော့လည်းတောင်းမှတ်ဒီကအာကြည့်ပြီးတောင်းမှတ်တာနာလာကိုဒေါသနဲ့ဖြေတယ်လို့အမှန်တိုးတဲ့ရောတဲ့ပြောက်တဲ့သဘောလေးပေါ်တဲ့သဘောလေးသိအောင်မှတ်ရမှာဒါဒီခါလိုက်ပါဝရိယနဲ့လိုက်ပါတတိပို့ကလိုက်ပါခဏလေးပါပဲခဏလေးပဲကဲအားလုံးတရားပြုလို့ရပါပြီအားလုံးတရားပြုလို့ရပါပြီအားလုံး30နဲ့3 မိနစ်4 မိနစ်လောက်မှတ်လိုက်ရပါတယ်ဟုတ်လားအဲ့တော့ဒီနေ့ကတော့ပထမဆုံးဖြစ်နေတော့ဆက်အခြေအနေလေး10 မိနစ်လောက်တော့ရသွားတယ်နောက်နေ့ကျရင်တော့ဘုံ6 နာရီမခွဲခင်5 မိနစ်လောက်တည်းဘုံထိုင်ပြီးတော့
စိတ်ကြဖြစ်တာနဲ့6နိုင်ခွဲတီတီကိုစနိုင်မှာပါအစီအစဉ်ပြန်ပြောင်းမယ်ဘုံရှိတဲ့စောကြွလာမယ်နော်နောက်အလုံးဒီဘွဲကအလူရှင်သီးသန့်ဖြစ်တဲ့အတွက်ကြောင့်ဒီဘွဲလေးကိုဘုံဘုံတို့စနေရပဲသိမ်းပါမယ်ပြီးရင်7 နာရီ10 မိနစ်လောက်ဆိုရင်ဘုံဘုံကမပင်မမောင်စားလို့ရပါတယ်အလုံးလည်းပဲကိုယ်အိမ်မှာကိုယ်ဆိုတော့ကတော့ပါရဲ့ရင်းရင်ငယ်လေးပါလေးဆော့လို့ရတာနော်ပြီးရင်10 မိနစ်နားပေးပါမယ်ကဲအလုံးအခုပြောမယ်အခုမိမိတို့မှတ်လိုက်တာတရားနာတာရောမှတ်တာရောဆိုရင်တဏှာကြီးတော်မှတာဘုံဘုံတော့နောက်ကြတာတော့မှတဏှာကြီးနဲ့9 မိနစ်ရှိတော့ပါပြီဒါကြောင့်ဒီကုသိုလ်ဟာမလေးရပေါ်လေးတာနိဗ္ဗာန်ချမ်းသာရဖို့ရအတွက်ဝိပဿနာတရားကိုကိုယ်တိုင်နာကိုယ်တိုင်ကျင့်လိုက်ပြီးတော့ရနိုင်တဲ့ကုသိုလ်ဖြစ်တဲ့အတွက်ကြောင့်အဲ့ဒါလေးကိုသုံးရင်ဆိုပြီးတော့တရားသိမယ်ပြီးရင်အမြဝေမယ်အလုံးလက်ဥချိနိုင်ဆိုမယ်ဣမာယဓမ္မာနုဓမ္မပฏิပတ္တိယဗုဒ္ဓံပူဇေမိဥချလိုက်ပါဣမာယဓမ္မာနုဓမ္မပฏิပတ္တိယဗုဒ္ဓံပူဇေမိဆိုတာရှင်ဗျာတပည့်တော်သည်မဉ္ဇဉ်40ဘုံဉဏ်40နိဗ္ဗာန်ချမ်းသာရနိုင်တဲ့ဤဝိပဿနာအကျင့်မြတ်ဖြင့်အရှင်ဘုရားကိုပူဇော်ကြောပါ၏လို့ဒီလိုမျိုးဒီပဲရှိတယ်။လိုက်ဆိုမယ်တရားကိုကြောမယ်ဣမာယဓမ္မာနုဓမ္မပฏิပတ္တိယဓမ္မံပူဇေမိတရားတော်ကိုချလိုက်ပါဣမာယဓမ္မာနုဓမ္မပฏิပတ္တိယသံဃံပူဇေမိသာသနာတော်လေးကိုပူဇော်လိုက်တာပါကဲအားလုံးလိုက်ဆိုမယ်ဆုတောင်းအမြဝေမယ်ဤသို့ပြုရမြတ်ပုံညာကြောင့်ချမ်းမြဤကြီးဘေးမဲ့မြည်သည်ရွှေပြည်ထုတ်ချလမ်းမကောက်ဖဲရောက်ရပါလို့ထို့ထိုဘဝရှင်လေရလေဒုက္ခဗေဒံယမအပေါင်းအကောင်းဟုသမျှမတွေ့ရပဲသဗ္ဗဣစ္ဆာမင်္ဂလာကိုကျွေကတာတိုင်းရစီသောယနေ့ယခုပြုသမျှမြတ်ပါကကိုပိပဆရာယောတဟာနှင့်ကိုမာဆောင်ချက်ကိုဆောင်နကတရင်စ၍ရှိသမျှလုံးစုံဘုံ31ဖြစ်သမျှဝိနည်းယတို့ရကြပါစေပေငှဝေသည်ညာထွေသာထုခေါ်စီသောအားလုံးသံမြအမြဝေလို့ရပါပြီအမြ
ယူတော်မူကြပါကုန်သောသာဓုသာဓုသာဓုအမြတ်ယူတော်မူကြပါကုန်သောသာဓုသာဓုသာဓုအမြတ်ယူတော်မူကြပါကုန်သောသာဓု